ရင်နဲ့ဘုန်းတော်နဲ့ဆိုတဲ့ကုသိုလ်များကိုပြုလုပ်လာဖြစ်သည့်အတွက်ဆင်လာမရတဲ့ကျွန်တော်တို့ကကြည့်ရရနာမတော်ကြီးပေါ်မှာကိုချစ်ရတဲ့မွေးဌာနီအညာမြေကချစ်ခဲ့ရွာစီလွမ်းတဲ့စိတ်စောတွေနဲ့ຫນွေရာသီမှာအရောက်လန်းခဲ့ပြီသမိုင်းစင်လာကြီးမှလှတဲ့တို့ရွာအယူတော်မင်္ဂလာအမတ်ကြီးဦးနိုးရဲ့ဇာတိပါပညာရှိသူတော်ကောင်းတွေပေါ်ထွန်းခဲ့တဲ့မြေမို့ရင်ထဲမှာအမြဲတမ်းဂုဏ်ယူနေရတာချစ်ခဲ့ရွာဟာအရန်သာရတယ်လှပတဲ့သဘာဝရှုခင်းများစွာချစ်ခဲ့ရွာသူရွာသားတွေဟာရိုးသားကြတယ်ကြိုးစားကြတယ်ချစ်စရာကောင်းတဲ့အချောအလားတွေပါပေါ်၍ဖြူငါသဘောထားဖြူစင်နေတို့ရွာသူတို့ရွာသားတွေကြောင်းကံဖျားတွေစုံလင်စွာဘာသာသာသနာထွန်းကားတဲ့ကိုတို့ရွာတောင်ငူကျောင်းရဲ့ဥပုပ်ကုန်းကျောင်းနဲ့ယွန်းကျောင်းမနောရမန်ကျောင်းတော်တွေကကြီးညိုစရာပြေဝလို့နေရွှေလာရောင်ဖျားနဲ့ရွှေလောင်ဖျားနဲ့မိုးကောင်းဖျားကြီးတွေတို့ရွာရဲ့ခုံချက်တရေတွေမုံတိုးလို့စိတ်ကြည်နူးရပါရဲ့လို့ဘယ်ရက်ကိုပဲရောက်နေဘလို့အကြောင်းတွေပဲဖြစ်နေမွေးရမြေဟောင်းကိုမမေ့ကောင်းမှုမို့တနေ့တစ်ခါတော့အရောက်လာခဲ့မှာပါခဲရွာဟာအရန်သာရတယ်လှပတဲ့သဘာဝရှုခင်းများစွာချစ်ခဲရွာသူရွာသားတွေဟာရိုးသားကြတဲ့အချောအလားတွေပါပေါ်၍ပြူငါသဘောထားဖြူစင်နေတို့ရွာသူတို့ရွာသားတွေလွမ်းရတဲ့ကိုဌာနေအညာမြေစီပြန်လာခဲ့ပြီချစ်ခဲရွာ